မိမကောင်းကားပြတ်သွားလို့ငွေလုံးနေလို့ Away from you la la vi နေရာတိုင်းသွားလို့လေဒီမိသားစုများစွာနဲ့မိမငွေလဲတာရပြီ Away from you